ဖေဖော်ဝါရီလ12ရက်နေ့ဇနေနေ့2022ခုနှစ်ရဲ့မနက်ပိုင်း95နှစ်မြောက်ပင်လုံစာချုပ်ဂတိကုနှစ်ပတ်လည်အခါသမယပါ2022ခုနှစ်ဖေဖော်ဝါရီလ12ရက်ဇနေနေ့မနက်ပိုင်းကျွန်တော်ရဲ့ live show ပါမင်္ဂလာရှိသောနေ့ပါမင်္ဂလာပါအလုံးမင်္ဂလာတရားနဲ့ပြည့်စုံသောဒီနေ့မှာကျွန်တော်မင်္ဂလာရှိတဲ့စကားတွေပြောမှာပါကျေးဇူးအများကြီးတင်ပါတယ်အဲ့တော့မင်္ဂလာရှိတဲ့နေ့ပါအလုံးမင်္ဂလာတရားနဲ့ပြည့်စုံတဲ့ကျွန်တော်တို့နာဝမှာအရသာရှိရှိကြားတဲ့ကြားစေခြင်းနဲ့ကြားခြင်းနဲ့စကားတွေကို95နှစ်တိတိစောက်ခဲ့ရတာပါတိုက်ဆိုင်စွာနဲ့ပဲကျွန်တော်တို့ဘုရင်မကြီးလေဒီနှစ်က95နှစ်မြောက်နန်းသက်အခမ်းအနားကျင်းပနေပါတယ်အလွန်အမတန်တိုက်ဆိုင်နေပါတယ်ကျွန်တော်တို့ဗြိတိရှဘုရင်မကြီးအဲလစ်ဘက်ရဲ့နန်းသက်95နှစ်မြောက်ဂျူဘလီအခမ်းအနားလေကျင်းပနေတာဖြစ်တဲ့အတွက်အခုမြန်မာနိုင်ငံမှာ95နှစ်မြောက်ပြည်တော်စုနော်ပြည်တော်စုများအတူတကွလွတ်လပ်ရေးရယူရေးအဲ့ဒီလွတ်လပ်ရေးရလဲဘယ်သူစီရယူမလဲဗြိတိရှဘီအမကြီးအဲလစ်ဘက်ကနေယူမဲ့လွတ်လပ်ရေးရယူမဲ့ပင်လုံဂတိကဘောပြည်တော်စုဂတိကဘောဘုကျော်အောင်ဆန်းနဲ့တိုင်းသားကောင်းဆောင်များချက်ဆူခဲ့တဲ့95နှစ်ပြည့်အလွန်မင်္ဂလာရှိတဲ့နှစ်ပတ်လေအခါသမယပါမင်္ဂလာရှိပါစေ။အားလုံးမင်္ဂလာရှိပါစေ။အားလုံးမင်္ဂလာရှိပါစေ။ဘာကြောင့်ကျွန်တော်ဒီစကားကိုပြောလဲဆိုရင်ဒီလိုမင်္ဂလာရှိတဲ့နေ့မှာမနေ့ကဒီ95နှစ်မြောက်ဒီပင်လယ်ဂတိကဘောစာချုပ်ချုပ်ဆိုတဲ့အခမ်းအနားအကျိုးအစီအစဉ်နဲ့နိုင်ငံကောင်းဆောင်များမနေ့ကမိကုံးပြောတယ်။ဒီနေ့မှာလည်းအဲ့ဒီအခမ်းအနားကိုနိုင်ငံကောင်းဆောင်များမိကုံးပြောတာအလွန်မင်္ဂလာရှိပါတယ်။တမိုင်းတစ်လျှောက်လုံးကျွန်တော်တို့အမှတ်မှားခဲ့တဲ့တိုင်းသားစီလုံးညီညွတ်ရေးဆိုတဲ့ကျွန်တော်တို့ကိုမတရားလုပ်ထားတဲ့စကလုံးတွေနဲ့ပင်လုံဂရိကုတ်ကြီးကိုပုံဖြတ်ခဲ့တယ်ဆိုတာကိုကျွန်တော်တို့မျက်ဝါးတစ်ထင်သိရှိလိုက်ရတယ်ကျွန်တော်ကအစာသိရှိလိုက်ရတာပင်လုံဂရိကုတ်ဆိုတာပြည်တော်စုခြေချင်းအတူတကွနေထိုင်ရေးအတွက်စာချုပ်ချုပ်ထားတာတိုင်းသားစီလုံးညီညွတ်ရေးအတွက်စာချုပ်ချုပ်ထားတာမဟုတ်ပါဘူးတဲ့ပင်လုံဂတိကုတ်ဆိုတာပြည်တော်စုနေမဟုတ်ပါဘူးတဲ့ပင်လုံဂတိကုတ်ဆိုတာတိုင်းသားများအင်္ဂလိပ်လက်အောက်ကနေလွတ်လပ်ရေးရယူဖို့အခါမှာမြန်မာပြည်တော်စုဖြစ်တဲ့မြန်မာနိုင်ငံတော်လှန်ရေးသမားများဖြစ်တဲ့ဗိုလ်ချုပ်အောင်ဆန်းဦးဆောင်တဲ့ဂျားပြက်အစိုးရရဲ့ကိုစားဗိုလ်ချုပ်အောင်ဆန်းကအဲ့ဒီချိန်မှာအစိုးရကိုစားလာတာပါအဲ့ဒီမြန်မာပြည်တော်စုအောက်ထဲမှာအဲ့ဒီဂျားပြက်အစိုးရဝန်ကြီးဌာနမှာဗမာပြည်တော်စုအောက်မှာရှိတဲ့ကရင်ရခိုင်မွန်နေအပါဝင်ပြည်တော်စုအောက်ကနေတဖွဲ့ပြီးတော့အဲ့ဒီပြည်မကလူတွေအင်္ဂလိပ်ကလွတ်လပ်ရေးရတော့မှဖြစ်တဲ့အတွက်ငါတို့တောင်တန်းဒေသကလေးပြည်တော်ဖြစ်တဲ့ချင်းပြည်တော်စုဒီကြားလွတ်လပ်ခြင်းခံနေရတဲ့ချင်းပြည်တော်စုကချင်ပြည်တော်စုရှမ်းပြည်တော်စုနဲ့ဒီကြားလွတ်လပ်နေတဲ့ကရင်ပြည်တော်စုတို့ဟာမင်းတို့ငါတို့အများစုနဲ့လာမနေဘူးဆိုရင်မင်းတို့အင်္ဂလိပ်ကအင်္ဂလိပ်လက်အောက်ထဲမှာကျွန်ဆက်ဖြစ်မှာဖြစ်တဲ့အတွက်ငါတို့နဲ့အတူတူနေထိုင်ပြီးလွတ်လပ်ရေးအတူတကွရယူဖို့အတွက်စာချုပ်ချုပ်ဆိုခဲ့တဲ့မြန်မာနိုင်ငံယနေ့တည်ရှိနေတဲ့မြန်မာနိုင်ငံဆိုပြီးတော့ပြည်တော်စုချင်းပြည်တော်စုအချင်းချင်းစာချုပ်ချုပ်တယ်ပွဲပါပြောချင်တာကမြန်မာပြည်တော်စုဖြစ်တဲ့ဗိုလ်ချုပ်အောင်ဆန်းကမြန်မာပြည်ဂျားပြက်အစိုးရရဲ့ကိုစားကျွန်တော်တို့ယနေ့95နှစ်မြောက်လန်ဒန်ဂတိကောပါ95နှစ်မြောက်ဘီမကြီးရဲ့ဘီမကြီးရဲ့နန်းသက်ပေါ့အဲ့ဒီချိန်မှာဘီမကြီးဘီမဖြစ်နေပြီဒို့ဒီမဟုတ်အဲ့ဒီချိန်မှာရှိတဲ့အင်္ဂလိပ်ဝန်ကြီးချုပ်အက်တလီလက်ထက်မှာဒီလန်ဒန်မှာလာပြီးလန်ဒန်ဂတိကဝတ်နဲ့စာချုပ်လာချုပ်တာပါလွတ်လပ်ရေးလာတောင်းတာပါအဲ့ဒီချိန်မှာအင်္ဂလိပ်ကပြောတာရှင်းရှင်းလေးမင်းတို့ဗမာပြည်တော်စုလွတ်လပ်ရေးငါတို့ပေးမယ်ဒို့ပြောတော့လေငါတို့ကိုယ်ပိုင်တီးသားအုပ်ချုပ်ခွင့်ပေးထားတဲ့လေးပြည်တော်ဖြစ်တဲ့ချင်းပြည်တော်စုကချင်ပြည်တော်စုရှမ်းပြည်တော်စုနဲ့ဒီကြလွတ်လပ်နေတဲ့ကရင်ပြည်တော်စုကတော့ငါတို့လွတ်လပ်ရေးပေးတဲ့မှာမပါဘူး
မင်းတို့အဲ့ဒါဆိုဘယ်လိုလုပ်မလဲလို့မေးတဲ့အချိန်မှာဗိုလ်ချုပ်အောင်ဆန်းနဲ့ပါဝင်ဗိုလ်ချုပ်အောင်ဆန်းဒီအဲ့ဒီပြည်တော်စုတွေသူတို့ကသူတီချာလွတ်လပ်နေတဲ့အင်္ဂလိပ်လက်အောက်မှာကိုတီချာအုပ်ချုပ်ခွင့်ရနေတယ်အဲ့ဒီပြည်တော်စုတွေကိုအခောက်ခေါက်အခါခါသွားပြီးစီယုံထားပြီးမင်းတို့ကတော့အင်္ဂလိပ်နဲ့ငါတို့ကတော့လွတ်လပ်တော့မယ်မင်းတို့ကတော့အင်္ဂလိပ်ကြုံဖြစ်ခဲ့တော့မယ်မင်းတို့ကခဏလေးပြောအင်္ဂလိပ်ကတုတ်သိမှုအောက်ထဲမှာကြံခဲ့မယ်အဲ့တော့မင်းအင်္ဂလိပ်နဲ့နေမလားတို့ဒီမှာငါတို့နဲ့အတူတူနေပြီးတော့ငါတို့ကမင်းတို့ကိုအတူတကွပူပေါင်းဆောင်ရွက်ပြီးသွားမယ်ဆိုတဲ့ပြောဆိုမှုကိုတိုင်းသားများကလည်းအဲ့ဒီချိန်မှာသဘောတူလိုက်ပြီးငါတို့တော့အင်္ဂလိပ်တဲ့အလောက်မှာတော့မနေဘူးငါတို့ကအတူတူကွပဲအတူတူနေမယ်ဆိုတဲ့စကားပါအဲ့ဒီချိန်မှာအင်္ဂလိပ်ကလည်းအဲ့ဒီကနတော့ပြည်တော်စုတွေကိုလွတ်လပ်ရေးမပေးခြင်းပဲနဲ့သူ့ရဲ့အောက်မှာထားခဲ့ပြီးတော့ဥပမာအိန္ဒိယပြည်ထဲဥတော်လကောင်ဘင်္ဂလားဒေ့ရှ်ပြည်ကိုတော်လကောင်ဒါချင်းဒါမနေ့ကချင်းကောင်းဆောင်တရားပြောတဲ့စကားများအရာပါသွားနိုင်တယ်ဒိုဒီမုတ်လည်းတီးကြတဲ့ချင်းပြည်တော်စုဖြစ်နိုင်တယ်အင်္ဂလိပ်လောက်မှာဒိုဒီမုတ်ကချင်းပြည်တော်စုလည်းဖြစ်နိုင်တယ်ဒိုဒီမုတ်ရှမ်းပြည်တော်စုလည်းဖြစ်နိုင်တယ်ကရင်ပြည်တော်စုလည်းဖြစ်နိုင်တယ်ပြီးမှမြန်မာပြည်မမြန်မာကလွတ်လပ်ရေးရပြီးသွားရင်အင်္ဂလိပ်ကနေပြီးတော့နောက်မှတော့သူ1980ပဲဖြစ်ဖြစ်1980ပဲဖြစ်ဖြစ်1990ပဲ2000ခုနှစ်မှာပဲဖြစ်ဖြစ်လွတ်လပ်ရေးပြန်တောင်းယူလို့ရတဲ့ပုံစံမျိုးလည်းရှိတယ်ဒါပေမဲ့အဲ့ဒီချိန်မှာသူ့ဂျုံမခံခြင်းနဲ့ကျွန်တော်တို့တောင်ပန်းဒေသကတိုင်းရင်းသားများဖြစ်တယ်ချင်းလူမျိုးစုတွေချင်းပြည်တော်စုကြီးကချင်းလေကချင်းကချင်းလေကချင်းလေရှမ်းပြည်နယ်ကရှမ်းပြည်နယ်ကရင်ပြည်နယ်ကကရင်ပြည်ငါတို့ကတော့မရဘူးငါတို့ကတော့အင်္ဂလိပ်ဂျုံကိုတည့်ရမှတော့မနေနိုင်တော့ဘူးငါတို့ဒီအတူတူလွတ်လပ်ရေးယူမယ်ပြီးတော့ငါတို့ဒီအတူတူပြည်တော်စုစနစ်နဲ့အတူတူတိုင်းပြည်ကိုတည်ဆောက်မယ်ပြီးတော့အမပီလုံဂတိကူကိုစာချုပ်စာချုပ်တွေချုပ်တယ်စာချုပ်ပထမ5ချက်ချုပ်တယ်ခုနှစ်ဖေဖော်ဝါရီလ9ရက်နေ့မှာ5ချက်ချုပ်တယ်စနေနေ့ကြောက်ကြမှာဒါကိုဂတိကူတွေထိုးတယ်ပြီးတော့မြန်မာပြည်နဲ့ပြည်မကြီးနဲ့အတူတူလွတ်လပ်ရေးယူမယ်ဆိုတဲ့ပြည်တော်စုစနစ်ကိုတည်ဆောက်ထားတဲ့ပင်လုံစာချုပ်ချုပ်ဆိုတဲ့နှစ်ပလဲအခမ်းအနားပါအဲ့တော့အလွန်အမတန်တင်မြတ်တဲ့တိုင်းရင်းသားတွေကသူ့ကြုံမခံချင်းလိုချင်းဒီတောင်ပေါ်ဒေသကလည်းသူတို့ပြည်တော်စုနဲ့ရှိနေတာကိုသူတို့ဒီလူနေစုဖြစ်နေတဲ့အတွက်အဲ့ဒီချိန်မှာအင်္ဂလိပ်ကဘာမှလို့ပြောရင်တော့မနေ့ကဒီတိုင်းသားပြောရတဲ့စကားကိုကျွန်တော်ကဟိုအင်္ဂလိပ်ဘက်ကနေနည်းနည်းရက်တည်ပြီးပြောရမလို့ဖြစ်နေပြီ။ဘာတော့ကျွန်တော်ကလက်ရှိအင်္ဂလန်နိုင်ငံသားကိုဗီမကြီးရဲ့ဒီ95နှစ်မြောက်မှာဗီမကြီးကိုကျွန်တော်တို့ကတစ္ဆာခံပါမယ်ဆိုပြီးတော့အမှန်တရားကိုတစ္ဆာခံတော့ကြမ်းကြိမ်ထားတာကိုအဲ့ဒီချိန်ကအင်္ဂလိပ်ပေးတဲ့စင်ကြီးကဒီတိုင်းရင်းသားတွေကမဖွပြိုသေးဘူးမတိုးတက်သေးဘူးဒါကြောင့်အဲ့တိုင်းရင်းသားဒေသတွေကိုငါတို့လွတ်လပ်ရေးမပေးသေးဘူးအဲ့တောင်ပေါ်ဒေသပြည်တော်စု5ခု4ခုကိုချင်းပြည်တော်စုကချင်ပြည်တော်စုရှမ်းပြည်တော်စုနဲ့ကရင်ပြည်တော်စုကိုငါတို့ကလွတ်လပ်ရေးမပေးသေးဘူးဘာတော့သူတို့ဒီမဖြစ်မတိုးတက်ဘူးလူနေစုဖြစ်တယ်အဲ့တော့မင်းတို့လူများစုကလာပြီးအနိုင်ကျင့်လိုက်မှဖြစ်တဲ့တွေ့ငါတို့မပေးသေးဘူးသူတို့တွေကိုငါတို့ဖွပြိုးတွတ်တက်အောင်လှုပ်ပေးပြီးွားမှသူတို့ဖွပြိုးတွတ်တက်မှုတစ်ချိန်ကြာမှငါတို့ကသူတို့ကိုလွတ်လပ်ရေးပေးမယ်လို့အင်္ဂလိပ်ကအဲ့ဒီချိန်ကပေးခဲ့တဲ့စင်ကြီးဒါကလေယနေ့21ရာစုအနေထားနဲ့ယနေ့မြန်မာနိုင်ငံမှာဖြစ်ပျော်ခဲ့တဲ့95နှစ်ပဋိပက္ခနဲ့ကြည်လိုက်ရင်အင်္ဂလိပ်ပေးတဲ့စင်ကြီးကအမှန်ပဲလीအင်္ဂလိပ်ပါမှလို့လေဒါဒီကျွန်တော် British citizen တယောက်နေနဲ့ကျွန်တော်ဒါထုတ်ချပြီအင်္ဂလိပ်ပြောတာဘာမှလို့လဲအမှန်ပဲပြောသွားတာမဟုတ်ဘူးလားပြောချင်တာကအဲ့ဒီချင်းပြည်တော်စုကချင်းပြည်တော်စုရှမ်းပြည်တော်စုနဲ့အဲ့ဒီကရင်ပြည်တော်စုတာသူတို့ပြောတဲ့အတိုင်းသူတို့နဲ့ဖွပြပြီးအတူတူနေပြီး1960 1980လောက်မှလွတ်လပ်ရေးယူလိုက်ရင်အခုဆိုရင်သူတို့တွေဖွပြတိုးတက်ပြီးလွတ်လပ်တဲ့နိုင်ငံနဲ့အခုလိုတကဘာလုံးလည်းထွက်ပြေးရမှာမဟုတ်ဘူးလေအခုလိုတကမ္ဘာလုံးမှာဒုက္ခတွေအနေနဲ့သွားမှာမဟုတ်ဘူးလေအခုလိုရှမ်းပြည်နယ်မှာပဋိပက္ခတွေဖြစ်ပြီးတော့အခုကျွန်တော်တို့ဒီနေ့ညီလာခံအောင်ရှမ်းပြည်နယ်ကိုယ်စားလှယ်တွေမတက်နိုင်ဘူးကျွန်တော်တို့ဘက်ကဘာလို့လဲပဋိပက္ခတွေဖြစ်ရန်တွေဖြစ်ပြီးတော့တွေးခွဲထားခြင်းခံရပြီးအခြေချင်းမဖြစ်ပြမတိုးတက်တဲ့ဖြစ်ဘိန်းတွေစိုက်ပြီးတော့ကမ္ဘာမှာဘိန်းအများဆုံးထုတ်တဲ့ပြည်နယ်အဖြစ်တဲ့လူမျိုးအဖြစ်နဲ့ပါအဆွဆွဲခံနေရပြီးပြည်သူတွေအဲ့ဒီစံတိုင်းရင်းသားတွေဒုက္ခတွေဘဝတွေနဲ့နေဆက်တွေမှာတစ်ချိန်လုံးဖြစ်နေတာမမှန်ဘူးလားကဲအင်္ဂလိပ်ပြောတဲ့အတိုင်းပဲအဲ့ဒီချင်းပြည်တော်စုကလူတွေမမှန်ဘူးလား။ဦးချင်းပြည်တွေက
သူအင်္ဂလိပ်ပြောရတဲ့အတိုင်းပဲယနေ့ထိကိုမဖြစ်ဘူးမထွက်တတ်သေးဘူးမနေ့တည်းကိုဒီနေ့ထိကိုအနှင်ခံနေရတယ်ဒီနေ့ထိဒုက္ခတွေတွေဖြစ်ပြီးတော့ချင်းနေအလုံးတကဘာလုံးရောက်နေတာမဟုတ်ဘူးလားကင်းဒီပြင်းနေပြောစရာတော့မလိုဘူးကင်းဒီပြင်းနေပြောစရာတော့မလိုဘူးပြောချင်တာကအမျော်အမြင်ရှိကြဖို့လိုအပ်တာနိုင်ငံကောင်းဆောင်လုပ်မဲ့လူတွေဟာအမျော်အမြင်ရှိကြဖို့လိုအပ်တာအင်္ဂလိပ်ကအမျော်အမြင်ရှိလို့ကဘာကြီးကိုသူအုပ်ချုပ်ခဲ့တာဒါကြတော့အင်္ဂလိပ်ဘက်ကနေဒီနေ့ရက်တည်ပြီးပြောချင်တာအမျော်မြင်ရှိဖို့လိုတာအမျော်မြင်ကအကြီးကြီးထားဖို့လိုအပ်တာဗရိယာကြောက်လေသူပြောတဲ့အတိုင်းပဲတကယ်ဖြစ်သွားတာလေအင်္ဂလိပ်ပြောတာဘာမှလို့လဲအဲ့ဒီ तू ပြောတဲ့အတိုင်းပဲမင်းတို့မရသေးဘူးမင်းတို့မြန်မာပြည်လွတ်မလွတ်မြောက်ဖို့တော့မင်းတို့အချိန်မကြသေးပဲနဲ့ဘိုးကျော်အောင်ဆန်းနဲ့တကင်အောင်ဆန်းနဲ့အဲ့ဒီအချိန်မှရှိတယ်ဂျာပြက်အစိုးရများမင်းတို့မလောနဲ့မင်းတို့နိုင်ငံမင်းတို့မရသေးဘူးပြောထားတဲ့အတိုင်းဘုကြောအောင်ဆန်းကဒိုင်းသားတွေကိုစီယုံနေဒိုင်းသားတွေကလည်းလက်ခံလိုက်တယ်ဘာလို့သူ့ချော်မှာဘူးမလို့တရားနဲ့ပုံမနေခြင်းဘူးလေပြည်မကလွတ်လပ်ရေးလို့ရပါတယ်သူတို့လည်းလိုချင်တာပေါ့ဘသူကနေခြင်းမလဲအဲ့လိုပဲထင်နေတာကိုဒါပေမဲ့အမျော်မြင်ရဟိုဘက်ကပေးတဲ့တတိပြောချင်တာကဒီချိန်မှာအဲ့ဒီချင်းပြည်နယ်မှာရှိတဲ့ချင်းပြည်တော်စုရဲ့လူကြီးတွေကချင်ရဲ့လူကြီးတွေရှမ်းပြည်တော်စုရဲ့လူကြီးတွေကလည်းအလုံးသဘောတူတာမဟုတ်ဘူးဘုကျော်ဥစားလုံးနဲ့လက်မှတ်ထိုးဖို့တချို့တော့သဘောမတူဘူးဒီအကျော်အမျော်မြင်ကိုကြိုမြင်တယ်ဒါပေမဲ့အများစုသဘောတူနေသဘောတူပြီးတော့ရေယုံကြည်ကြည်နဲ့သူတို့ကပုံအပ်လိုက်တာပြောချင်တာကအဲ့တိုင်းသားပြည်တော်စုတွေကရေယုံကြည်ကြည်နဲ့ဘုကျော်ဥစားကိုပုံအပ်လိုက်တာဒါဆိုရင်အင်္ဂလိပ်ပြောခဲ့တဲ့အတိုင်းပဲအစ်ဒီနေ့ကမင်းကပဲအဲ့လူကြီးတယောက်ပြောသွားလို့ကျွန်တော်ပြောတာเนาะဒါကျွန်တော်စကားလည်းမဟုတ်ဘူးအင်္ဂလိပ်က associate ဆိုပြီးတော့ဖွဲ့ဖို့လုပ်တာတဲ့ဒါတော့အင်္ဂလိပ်ပြောခဲ့တာအမှန်ပဲလေ။သူတို့ပြောတဲ့အတိုင်းတကယ်ဖြစ်တာပဲလေ။ဘသူပဲဖြစ်ဖြစ်ဒီစစ်အာဏာရှင်ပဲဖြစ်ဖြစ်စစ်တပ်ကပဲဖြစ်ဖြစ်သူတို့တွေကပြီးတော့ဥနုဥဆောင်တဲ့မြန်မာနိုင်ငံသမားတွေကပဲဖြစ်ဖြစ်အဲ့ဒီအတိုင်းကိုဖြစ်အောင်လုပ်သွားတာပဲမဟုတ်ဘူးလား။ဘုကျော်ဥစားမရှိတော့လို့။အဲ့ဒီကနေပြီးတော့အဲ့ဒီပတိဘက်ကနေဥနုဥဆောင်ပြီးတော့ဖောက်က48မှာဘုကျော်ဥစားလဲလှုပ်ချန်ခံလိုက်ရတဲ့အချိန်မှာဥနုကဒီပင်လုံကိုဒီဖောက်က49Facebook အခြေခံဥပဒေကိုလည်းရေးဆွဲကော तू ကခဏတုန်းကပင်လုံကတိကဝတ်တွေကိုပြည်တော်စုကိုထည့်မပါတော့ပဲ तू ကဒီမိုကရေစီကိုဥတည်ပြလိုက်တာအဲ့တော့ပင်လုံမှာကတိကဝတ်ရခဲ့တဲ့ဗိုလ်ချုပ်အောင်ဆန်းနဲ့တယောက်ချင်းရထားတဲ့ကတိကဝတ်တွေစာချုပ်မှာပါတဲ့ပြည်တော်စုချင်းဆိုတဲ့တီကြလွတ်လပ်တဲ့ပြည်တော်စုချင်းပေါင်းဆက်တာပြောရမယ်ဆိုရင်ဗျာကျွန်တော်တို့ဗိုလ်ချုပ်အောင်ဆန်းတို့ ਨੇ အဲ့ဒီကတိုင်းသားခေါင်းဆောင်တွေကလေကျွန်တော် EU ခေါင်းဆောင်တွေ ਨੇ အတူတူအတွေ့အကြုံရှိတယ် EU ပေါ့ EU ဒီနေ့ပြောနေတဲ့ UnitedEuropean Union ဆိုတာအဲ့ဒီအချိန်တည်းကပင်လုံကတိပဲပင်လုံကတိဆိုတာ European Union ပဲခင်ဗျာမြမကြီးရဲ့ခေါင်းဆောင်များကအဲ့လောက်အမျော်မြင်ကြီးတာဒါပေမဲ့အဲ့ဒီအမျော်မြင်ကြီးတဲ့ခေါင်းဆောင်တွေကိုလည်းထက်လို့လားမသိဘူးမြမပြည်မှာထက်လာပြီးဆိုရင်လှုပ်ချက်ခံရတယ်အဲ့ဒီအမျော်အဲ့ဒီခေါင်းဆောင်မရှိတဲ့အခါမှာနောက်လူတွေကလှုပ်ချင်တာလို့တော့တာမနာလိုကြဘူးလေမနာလိုမှုကအရင်ရှုစိတ်မှုကများတာဘာလို့ယနေ့ပြောနေတဲ့ European Union ဆိုတာ1950ကျော်မှဖွင့်တာ1950ကျော်မှဖွင့်တာကျွန်တော်တို့နိုင်ငံမှာဒီ1948တည်းကမြန်မာပြည်မှာရှိတဲ့ဗိုလ်ချုပ်အောင်ဆန်းမြန်မာပြည်မှာအပြည်တော်စုကနတော့ချင်းပြည်တော်စုရဲ့ခေါင်းဆောင်တွေကချင်ပြည်တော်စုရဲ့ခေါင်းဆောင်တွေရှမ်းပြည်တော်စုရဲ့ခေါင်းဆောင်တွေက European Union လို့နိုင်ငံအခြေချင်းပေါင်းစုမှုကိုဖွဲ့တာခင်ဗျာအဲ့တော့ပင်လုံးဂတိကဝတ်ဆိုတာ EU ပဲအဲ့တော့ EU ကို EU ကိုကြည့်လိုက်ရင်ဒါကျွန်တော်တို့မြန်မာနိုင်ငံတိဆောက်လို့ရပြီ European Union ပဲအဲ့ဒါကိုဗိုလ်ချုပ်အောင်ဆန်းလည်းမရှိတော့အမ European Union လို့ဥရောပသမဂ္ဂလို့ဥရောပသမဂ္ဂဆိုကြည့်လေဆွီဒင်ကသူ့အသူအုပ်ချုပ်တယ်သူ့အစိုးရနဲ့သူသွားတယ်ပြင်သစ်ကသူ့အသူအုပ်ချုပ်တယ်သူ့အစိုးရနဲ့သူသွားတယ်ဂျာမနီသွားသူနေတယ်ဒါပေမဲ့အားလုံးပေါင်းစည်းပြီးတော့ကောင်ဆယ်တစ်ခုဖွဲ့ထားပြီးတော့ကမ္ဘာကြီးကိုအတူတူသွားနေတာအဲ့တော့ပြောချင်တာကတကယ်ခေါင်းဆောင်တွေကတိကဝတ်နဲ့လှုပ်ခဲ့တဲ့ဟာကိုကရတော့ကမနေ့ကပြောတယ်အဲ့ဒီခေါင်းဆောင်တယောက်ရဲ့အပြောပဲမနေ့ကရှင်းသွားတဲ့အကျိုးရှင်းရပါမှာဦးနုကအဲ့ဒါတွေအခုပြင်ပြတာမြန်မာနိုင်ငံရေးသမားတွေကဖာစာပလတွေကအခုကဖာစာပလတွေအခုကတကယ်တရားခံမင်းပထမတရားခံပေါ့ပြီးမှဒီကျော်ပိုင်ရှင်ကြီးများကဒုတိယတရားခံမင်းဖာစာပလတွေက1949ဖွဲ့စည်းပုံအခြေခံဥပဒေမှာကပင်လုံကတိကဝတ်တွေနဲ့ပြည်တော်စုချင်းကိုလုံးဝဖျက်လိုက်ပြီးမှပြန်ဆွဲတာဒါပေမဲ့အချိန်မလောက်ကြာသွားတယ်ထောက်က62ကြာတော့ဥလူကနောင်လာရသွားပြီ။ဘာဖြစ်လို့လဲ?
အဲ့ဒီပင်လုံကတိကဝတ်တွေမှာအထဲမှာသဘောမတူတဲ့ခါကြတော့ဒီထောက်က49ဖွဲ့စည်းပုံနဲ့လွတ်လပ်ရေးယူလိုက်တဲ့ခါမှာကြတော့အဲ့ဒီကရာစပြီးတော့တိုင်းသားတွေကစတော်လာတော့တာဗောသူတို့ကတိကဝတ်ကိုစာချုပ်ချုပ်ထားတာလေအဲ့တော့တိုင်းပြည်ရဲ့ပြည်တွင်းစစ်ဖြစ်တာဗောပြည်တွင်းစစ်ဖြစ်တာမဟုတ်ဘူးအဲ့ဒီချိန်တွေကကတိကဝတ်ရတိကျပြည်တော်စုနေခြင်းနဲ့ပြည်တော်စုတွေကသူတို့လည်းလွတ်လပ်ရေးတွေသူတို့စတင်တိုက်ခတ်တော့တာဗောအဲ့ဒါကိုနောက်ဆုံးဦးနုဒီသူမှားဝါမှန်းသိတယ်နိုင်ငံရေးအကွက်ရွှေတာမှားဝါမှန်းသိပြီဖြစ်တယ်တွေ့အဲ့ဒီ1949ဖွဲ့စည်းပုံအခြေခံဥပဒေကိုပြန်ပြင်ဖို့ဦးနုကအချိန်မီတစ်ခုအနေနဲ့ပြန်ကြိုးစားတာအဲကြောင့်မက်လတရားနေ့ဒီအဲ့ဒီ1962ခုနှစ်62ခုနှစ်မှာသူပြန်ကြိုးစားတယ်နှစ်ကိုပိုင်းမှာပြီးတော့မက်လ62မက်လတဲကိုဝင်လာပြီးနောက်ဆုံးအဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဖို့လုပ်နေတဲ့အချိန်မှာအဲ့ဒါကိုအကြောင်းပြပြီးကရတော်ကစစ်အာဏာရှင်ကြီးကအာဏာသိမ်းလိုက်တာကြိုချင်တာကဦးနုဒီသူမှားသွားကြောင်းကိုလည်းဝန်ခံတဲ့အနေနဲ့တော်ကော61နှစ်ကုန်ကနေမှဒီဖွဲ့စည်းပုံကိုပြန်ပြင်တယ်ဘာလို့အဲ့ဒီ59ဖွဲ့စည်းပုံကဖက်ဒရယ်ကတိကဝတ်တွေကိုဖောက်ပြသွားတာဘယ်သူကဖောက်ပြတယ်မြန်မာနိုင်ငံရင်းသမားဦးနုဦးဆောင်နဲ့ဘုเจ้าအောင်ဆန်းသာဆိုဒီပြုတ်ပြက်မှာမဟုတ်ဘူးကြိုချင်တာကအဲ့တော့မြန်မာနိုင်ငံရဲ့အဓိကပဋိပက္ခသည်ယနေ့မှကျွန်တော်လက်ရှင်းတာမနေ့ကမှကျွန်တော်ကိုယ်တိုင်ရှင်းတာဘာကျွန်တော်ကတသက်လုံးသမိုင်းအမှားတွေနဲ့တိုင်းသားစီလို့ညညရေးအခုလို uniform အတုတွေနဲ့တိုင်းသားကောင်းဆောင်တွေဖြစ်ပြီးတော့ဟုတ်တာပေါ့တိုင်းသားတွေကမတရားလုပ်နေတာဘာလို့ခွဲထွက်ရမှာလဲငါတို့အတူတူနေရမှာပေါ့လူတိုင်းတန်းလူရမှာပေါ့ဒီမိုကရေစီအခွင့်အရေးရှိတာပေါ့အာဒီမိုကရေစီနဲ့တွောင်းရင်ရမှာပေါ့ဆိုတော့ကျွန်တော်ကိုယ်တိုင်တော့အဲ့လိုပဲယုံကြည်ခဲ့တာဒါပေမဲ့အဲ့ဒါကြီးအမှားကြီးဒီမိုကရေစီတိုင်းလည်းမရဘူးဘာလို့သူတို့ကဒီမိုကရေစီသူတို့ကအခု EU ပေါ့ဥရောပသမဂ္ဂကနိုင်ငံတွေကိုဒီမိုကရေစီတိုင်းနေပါဆိုပြီးတော့ဂျာမနီကပဲအားလုံးအုပ်ချုပ်ရင်လက်ခံမထင်လားဘယ်လက်ခံလဲဒါကြောင့်အဲ့ဒါကို EU တော့အငင်းပွားပြီးဟို UK ကနေထွက်သွားတာ။ဘာဖြစ်လို့လဲ။ဂျာမနီနဲ့ဒီပြင်သစ်ကနေပြီးတော့ဒီဥရောပရဲ့ပါလီမန်မှာလွှမ်းမိုးနေပါတယ်။ဘရက်ဆဲမှာလွှမ်းမိုးနေပါလေဆွဆွဲကြနေ။ပြောချင်တာကဒီမိုကရေစီနဲ့ဖက်ဒရယ်အရေးနဲ့မတူဘူး။အဲ့ဒါကိုအခုမှကျွန်တော်ကိုယ်တိုင်ရှင်းတာ။ဥနုကဒီမိုကရေစီဆိုပြီးတော့ဖက်ဒရယ်ရဲ့ပြည်တော်စုတွေရဲ့သဘောတူစာချုပ်ကို59မှာပြင်မလိုက်တာ။ဘုကျော်အောင်ဆန်းကိုလောက်ကြပြောချင်တော့ပြင်ကျင်လို့ပဲဘုကျော်အောင်ဆန်းကိုလောက်ကြလိုက်တယ်လို့တော့ယူဆနေရပြီအခုက။ဒါတော့သူတို့တမိုင်းကြောင်ပေါ့။ဒါမဲ့အဲ့ဒီတိုင်းဖြစ်နေတာကွာအဲ့တော့အဲ့ဒီကနေမှဖြစ်တဲ့အတွက်ဒီ58 59ဥပဒေနဲ့လွတ်လပ်ရေးယူတဲ့အချိန်မှာဘလို့မှတိုင်းသားတွေကဒီလွတ်လပ်ရေးရပြီတဲ့ဥနုအစိုးရလက်ထက်မှာဖာစာပလာတွေရဲ့ခြိလန်းကိုကြည့်ပြီးမကြိုက်တော့ဘူးမကြိုက်တော့စပြီးတော်လာတာပေါ့လွတ်လပ်ရေးစတောင်းတာပေါ့ဒါပြည်တွင်းစစ်ဖြစ်တာမဟုတ်ဘူးညီကိုကြီးချင်းရန်ဖြစ်တာမဟုတ်ဘူးသူတိုင်းသားတွေရဲ့သူတို့ချင်းတို့ကချင်းတို့ရှမ်းတို့ရဲ့သူတို့ရဲ့လွတ်လပ်ရေးကိုသူတို့ပြန်တောင်းတာအဲ့ဒီတောင်းတာကလည်းသူတို့ရဲ့မူလဗုဒ္ဓအခွင့်အရေးပြောချင်တာကဗမာပြည်တော်စုရဲ့အတနာခံသူတို့လက်ဝေခံအဖြစ်နဲ့စာချုပ်ချုပ်တာတာမဟုတ်ဘူးဥရောပသမဂ္ဂလိုဒန်းတူရေတူရေပြည်တော်ချင်းပေါင်းစုတဲ့စာချုပ်ပြောချင်တာကကချင်ပြည်တော်စုရှမ်းပြည်တော်စုချင်းပြည်တော်စုကရင်ပြည်တော်စုချင်းပေါင်းစည်းတဲ့စာချုပ်ခင်ဗျာပြောချင်တာကဗမာနိုင်ငံချင်းနိုင်ငံကချင်နိုင်ငံရှမ်းနိုင်ငံကရင်နိုင်ငံတို့ပေါင်းစည်းတဲ့စာချုပ်ခင်ဗျာနိုင်ငံကြီးချင်းချုပ်တာပြည်တော်စုကြီးချင်းချုပ်တဲ့စာချုပ်ခင်ဗျာအခုမှရှင်းတာအဲ့ဒါကိုဒီဘက်မှာအများစုရတဲ့လူအင်္ဂလိပ်ပြောတဲ့အတိုင်းပဲမင်းတို့သွားပြီးယူလို့မရဘူးမင်းတို့တို့ကိုလည်းတွဲမခေါ်နဲ့ဗိုလ်ချုပ်ဦးဆောင်ကလည်းအတန်တန်ပြောတယ်တွဲမခေါ်နဲ့သူတို့ဒီလူနည်းစုဖြစ်နေတယ်မဖွင့်ပြသေးဘူးမင်းတို့လူများစုတွေကလွှမ်းမိုးပြီးသွားပြီသူတို့တွေအားလုံးဒုက္ခရောက်သွားမယ်အဲ့ဒါကြောင့်သူတို့တွေကိုမင်းတို့နဲ့တန်းတူဖို့ပြုံးဖြစ်အောင်ငါတို့ဖန်တီးပေးအောင်မယ်ပြီးမှအချိန်တစ်ခုကြာမှငါတို့လွတ်လပ်ရေးပြီးပြီအဲ့ဒီချိန်မှာမလို့ပေါင်းကြဗမာနဲ့ပဲပေါင်းတခြားအင်္ဂလိပ်ရှင်နဲ့ပေါင်းတို့တို့လွတ်လွတ်လပ်နေပါစေအင်္ဂလိပ်ကအဲ့လောက်တော့ပြောခဲ့တာတို့တို့ကငါတို့ဖွံ့ဖြိုးမှုအောင်လုပ်ပေးမယ်လုပ်ပေးပြီးတော့မှအချိန်တစ်ခုကြာပြီလို့ယူဆရင်မင်းတို့မြန်မာနိုင်ငံနဲ့ပဲပြန်ပေါင်းအင်္ဂလိပ်ချင်းဘင်္ဂလားဒေ့ရှ်နဲ့ပေါင်းဒီဘက်မှာဆိုယူရီးယားနဲ့ပဲပေါင်းအိန္ဒိယတို့သဘောအဲ့ဒါကိုမဟုတ်ဘူးဒါအင်္ဂလိပ်ကကျွန်ဆက်ရှည်အောင်ကျွန်ဆက်သွင်းတာပြောချင်တာကကျွန်တော်တို့လူမျိုးတွေကတခါတလေကြာရင်ယုတ်တိရှိရှိအချက်လက်နဲ့ပြောတာကိုလေတချို့ကလက်မခံခြင်းဘူးဒါပေမဲ့အဲ့ဒါဘာဖြစ်လဲတမိုင်းဦးယုတ်တိရှိရှိပဲလက်မခံခဲ့တဲ့အတွက်အခုလိုကူလီကူမာလောက်တဲ့တချို့သောသူတွေရဲ့ပင်လုံကတိကဝတ်ကိုတကယ်ချုပ်ခဲ့တာဗိုလ်ချုပ်အောင်ဆန်းလीဗိုလ်ချုပ်အောင်ဆန်းချုပ်ခဲ့ပြီးတော့အဲ့ဒီကတိကဝတ်ရဖြားအားတွေကိုဖြောင်းပြန်လောက်လိုက်တဲ့အခါကျတော့တိုက်ပြီးသည်အဲ့ဒါအတွက်ဖြစ်တာအဲ့ဒါကိုကနတော်ကကြောအကြီးစစ်တပ်ကကြွားနာကြွန်ပိုင်းရှင်ကြီးများကတက်လာတဲ့ခါကျအကုန်ပြောင်းပြန်လုပ်ပြီးတော့လူများသူတို့ကပဲ
နိုင်ငံရှိပြီးတော့သူတိုင်းသားစီလုံးလူတွေအတွက်အဲ့ဒီကနလူတွေကပဲတိုင်းပြည်ကိုဖြိုခွဲအောင်သဘောလုံးနေတယ်ဆိုတဲ့စကလုံးတွေနဲ့တစိ့ကပလိုက်တဲ့အခါမှာကျွန်တော်တို့လိုရိုးသားတဲ့နိုင်ငံသားတွေကအဟုတ်ကြီးထင်ကုန်တာဟာဟုတ်တာပေါ့ဒီလူတွေကငါတို့တိုင်းပြည်တိုးတက်ဖို့အတွက်လာပြီးအနောက်ရှေ့ဖြက်စီးနေကြတဲ့ဒီကဲသဘုံတွေပဲသူတို့ကဘာကိစ္စတိုင်းပြည်ကခွဲထွက်ရမှာလဲဒါဗမာနိုင်ငံပဲငါတို့လွတ်လပ်ရေးယူလာတာဗမာနိုင်ငံပုံချုပ်ဆန်းယူလာတာငါတို့ဗမာနိုင်ငံပဲဆိုရယ်ပေလုံရဲ့အဓိကရည်ရွယ်ချက်အတိတ်ပဲရှိရှိများကိုပြည်သူလည်းချမပြဘူးပြောတဲ့လူအကုန်လုံးကိုလည်းအခုခေတ်တွင်ပဲတော်တန်တိတ်အကုန်ဖမ်းအကုန်တိတ်တော်တန်တိတ်အသံမရော့ချင်ဘူးငါတို့လှုပ်ရှင်တာလုပ်မယ်ဆိုတဲ့ခဏတုန်းကအခုခေတ်စကားနဲ့ပြောရင်ဂျင်းနေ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 အများကြီးဝင်ပြီးတော့ဒီနေ့ထိအနေထားကိုရောက်သွားတာဒါကိုကြည့်ချင်းအဖြစ်ကျွန်တော်တို့ဒီယနေ့ပြုလုပ်သွားတဲ့ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရရဲ့ဒီ95နှစ်မြောက်ပင်လုံဂတိကိုစာချုပ်စာတမ်းချုပ်ဆိုခြင်းအခမ်းအနားသည်အလွန်အမတန်အတိတ်ပဲပြည့်ဝတဲ့အခမ်းအနားပါတမိုင်းအမှန်ကိုတိုင်းသားအစ်စ်တွေနဲ့တကယ်လုပ်တဲ့အခမ်းအနားပါအဲ့မှာသူတို့ပြောဆိုရတဲ့ဇာတ်တွေဒီအလွန်အမတန်အတိတ်ပဲပြည့်ဝတဲ့ဇာတ်တွေပါအဲ့တော့တမိုင်းအမှန်ကိုလူတိုင်းလက်ခံရမှာတမိုင်းဆိုတာအမှန်တရားရှိပြီးသားအဲ့ဒီတဲမှာပါဘာမှပြေတော်စုတဲမှာပါတဲ့ကရင်ဒါတို့တီးသားတဲ့ဘရင်တွေနဲ့နေခဲ့တဲ့နိုင်ငံတွေကရင်တွေသူကြလူမျိုးတီးသားစကားတွေရှိတဲ့ဟာတွေအဲ့ဒါတွေအလုပ်ပင်လုံးမှာအကုန်ဥပဒေဆန်နဲ့ချုပ်ထားပြီးသားဂရိကူရထားပြီးသားရခိုင်တွေမွန်တွေတော့တို့ပြည်သူရပြည်တော်စုရှိတယ်တီးသားယဉ်ကျေးမှုရှိတယ်တီးသားစကားတွေရှိတယ်တီးသားလွတ်လပ်စွာနေခဲ့တာအထောက်အထားရှိတယ်တို့တွေကလည်းပြည်တော်စုတွေမှာထည့်သွင်းမယ်ပြီးမှအခုကျွန်တော်တို့ပြောနေတဲ့ပြည်ဦးလူရေးကိစ္စနော်အဲ့ဒါရှမ်းပြည်နယ်ထဲမှာပါမလားအခုဒီမားထဲမှာပါမလားအခုချင်းတွင်းမြင့်ဝမ်းရဲ့ Candy Homeland တော့အဲ့ဒါတွေကအဲ့ဒီတဲ့ကမြန်မာပြည်မှာမလည်းမပါဘူးချင်းတဲ့မှာလည်းမပါဘူးတော့လွတ်လပ်စွာနေနေတဲ့နေရာတွေကိနီလွတ်လပ်စွာရှိတဲ့နေရာတွေအဲ့ဒါတွေအားလုံးဒီထောက်က49ပင်လုံစာချုပ်လွတ်လပ်ရေးမရခင်မှာတော့သူတီးခြားရှိနေတာအဲ့တော့49ပင်လုံမှာမချုပ်ခင်မှာတော့သူတီးခြားရှိနေတဲ့အနေထားများအားလုံးကိုအင်္ဂလိပ်ကနတော့စိတ်ပူတဲ့အတိုင်းပဲအင်္ဂလိပ်အစိုးရကသတိပေးတဲ့အတိုင်းပဲမင်းတို့အဲ့လိုသမလုံးနေအကုန်လုံးရှုပ်ကုန်မယ်လူများစုကအကုန်နိုင်ယူပလိုက်မယ်သူတို့ကမဖွင့်ပြသေးဘူးပြောချင်တာ power balance နဲ့အတွေးခေါ် balance မတူဘူးလေအဲ့တော့အင်အားကြီးတဲ့လူကအင်အားနည်းတဲ့လူကိုဒါကြောင့်ဗမာလူမျိုးကြီးဝါဒလို့အဲ့မှာသူတို့ပြောနေတာအများစုကသွားလို့အင်္ဂလိပ်ကကြိုပြောခဲ့ပြီးသားခင်ဗျအဲ့ဒီတော့ဒါဒီတမိုင်းအမှန်ဒါကြောင့်လေ95နှစ်မြောက်ကျွန်တော်တို့ဘရင်မကြီးကသူနန်းတက်ယူလာတာဖြစ်တယ်သူသားချားကဒါကြောင့်ဒေါက်တာဆာဆာကိုထောက်ခံနေတာကိုဘာဖြစ်လို့ဒေါက်တာဆာဆာတို့ဒီအဲ့ဒီအချိန်ကချင်းနေဟာလွတ်လပ်တဲ့ပြည်တော်စုဆိုတာသူကိုယ်တိုင်လွတ်လပ်ရေးပေးထားတာသူအသိဆုံးလေအဲ့တော့သူ့သားကလည်းဘယင်ဖြစ်မဲ့လူလေအိရှင်မင်းသားမကြခင်သူ့အမေနေရာကိုအစိုက်ခံမဲ့ဘယင်ကသိတာဗောသူတို့လည်းဘူးရကဘူးသိရအောင်လေအဲ့တော့ဒါကြောင့်ဒေါက်တာဆာဆာနဲ့ချင်းချင်းပြည်တော်စုကြီးဖုတ်ပြောဖို့အတွက်ဒေါက်တာဆာဆာတို့ကိုအများကြီးအကူအညီပေးခဲ့တဲ့လေရင်ခွင်းတွေကတိစောက်ပေးခဲ့တာအဲ့ဒါအမှန်တရားပဲဘာလို့သူတို့ကိုယ်တိုင်ဒေါက်တာဆာပြောတယ်မလားသူတို့စီမှာဝါးကနေဝါးကနေအတီးတီးလေဆိုတာဒီချားပင်သားကြီးကသူကမကြဘူးဆိုတာသူတန်းအော်တော်ဖြစ်ခဲ့တာသူတို့1948 48မှာလွတ်လပ်ရေးပေးခဲ့တဲ့ချင်းပြည်တော်စုကြီးကယနေ့အဲ့ဒီအတိုင်းပဲရှိတယ်မဖုံပြူသေးဘူးအစွန့်ပြေခံတာအားသူတို့ပြောခဲ့တဲ့စကားအတိုင်းပဲတိုင်းသားတွေအဲ့ဒီချင်းတိုင်းသားတွေကတကဘာလုံးကိုထွက်ပြေးနေရတယ်ထွက်ပြေးတာမှနောက်ဆိုထွက်ပြေးတာများလို့ဆိုပြီးတော့ချင်းနာမည်ဆိုရင်ပတ်စပို့တော့မထုတ်ပေးဘူးအဲ့ဒီချိန်ကရန်ကုန်မြို့မှာဘင်္ဂါလီနာမည်နဲ့ချင်းနာမည်ဆိုရင်ပတ်စပို့ထုတ်လို့မရဘူးရကူမြို့မှာပတ်စပို့ပွဲစားလူတိုင်းပြောတယ်ချင်းနာမည်ပတ်စပို့ထုတ်လို့မရဘူးပြီးတော့ဘင်္ဂါလီနာမည်ဘင်္ဂါလီနာမည်ဆိုပတ်စပို့ထုတ်လို့မရဘူးအဲ့ဒါအရှိတရားပဲအဲ့တော့ဘာလို့ချင်းတွေကပတ်စပို့ထုတ်လို့မရလဲတဲပြီးအထွက်ပြေးရပြီသူတို့ကလည်းဖိနှိပ်ထားတာဘူးထွက်ပြေးတာကိုကဘာကြီးကအတိဝါမှာဆိုလို့ဒါတော့ချင်းလူမျိုးတွေကချင်းတိုင်းရင်းသားပဲပြောမှာချင်းပြည်တော်စုကလူတွေကတကဘာလုံးကိုထွက်ပြေးပြီးတော့အမှန်တရားတွေထွက်ပြောပြီးတော့အခုလို့ဒေါက်တာဆဆာကိုတိုင်သူ့ရဲ့မွေးနေ့ကိုမသိရပါဘူးဘလောက်ရင်နာဖို့ကောင်းတယ်အင်္ဂလိပ်ပြောခဲ့တာဘလောက်မှန်လဲဆိုရင်ဒေါက်တာဆာဆာရဲ့ကိုတွေးဖြစ်ရတဲ့အမှန်တရားပဲဘယ်နှမွေးမှတော့မသိဘူးတဲ့အမေပြောတယ်မိုးရတဲ့နေမှာမွေးတာတဲ့ဘလောက်ဖုံပြိုးမှုနောက်ကျနေလဲဟမ်ပညာတွေသင်လို့မရဘူးဟာလားဒီသူတို့ရဲ့အိမ်မှာရှိတဲ့အိမ်မွေးတိရစ္ဆာန်တွေကိုထမ်းပြီးအိန္ဒိယကိုထွက်ပြေးရတယ်အိန္ဒိယကတစ်စိမ့်မှာစာသင်ရတယ်အိန္ဒိယနဲ့တစ်စိမ့်စာသင်ပြီးတော့စကောလာရှစ်တွေနဲ့သူ့ဘဝကိုစူးစမ်းပြီးတော့ဥလိုဆရာဝန်ဖြစ်ခဲ့ပြီးတော့ပြောချင်တာကယနေ့မြန်မာနိုင်ငံမှာကျွန်တော် NUG မှာခေါင်းဆောင်ဖြစ်ခဲ့တာအဲ့ဒါကျွန်တော်တို့ဒီ Federal ဂရီကဝတ်ကိုမတရားလုပ်ထားတယ်ဗမာလူမျိုးကြီးဝါဒနဲ့ဗမာပြည်ထောင်စုရဲ့မတရားလုပ်မှုရဲ့ပြယုတ်ဒီဒေါက်တာဆဆာပဲ
ဘာမှခံစားခွင့်မရှိခဲ့ဘူးဒေါက်တာဆဆဟာငွေရတာငွေတည်တာမသိဘူးဘယ်လောက်ဖွပြဘူးနောက်ကျနေတယ်လေအဲ့ရနေပြီးတော့သူ့ဘဝကိုသူတို့ယုံကြပြီးအိန္ဒိယကိုထွက်ပြေးရတာနော်အဲ့ဒီကနေအိန္ဒိယနေမှာတဆင့်ကနတော့ကနိုင်ငံတကာကနတော့ကဖောင်ဒေးရှင်းလို့ပြောတဲ့ဒီ Charles Foundation ကနေတဆင့်ဒီ UK မှာရှိတဲ့အထက်လွှတ်တော်အမတ်ကြီးရဲ့အဲ့ဒီတဆင့် scholarship တွေရပြီးဆရာဝန်ဘွဲ့တွေရပြီးတော့အင်္ဂလန်ကိုသူ့ကိုခေါ်ပြီးပြောတဲ့ချိန်မှာသူ့နိုင်ငံသူ့ပြည်တော်စုကိုပဲသူဖွပြဖို့ပြန်သွားတာသာဒီကျွန်တော်တို့ဒီပင်လုံကတိကဖို့ရဲ့ဒီချင်းပြည်တော်စုကချင်ပြည်တော်စုရှမ်းပြည်တော်စုနဲ့ဒီကရခရင်ပြည်တော်စုများရဲ့ထိခိုက်နစ်နာမှုတွေမတရားအလုပ်ခံရမှုတွေပြည့်ယုံသည်ဒေါက်တာဆဆပဲအဲ့ဒီဒေါက်တာဆဆကိုတိုင်ကျွန်တော်တို့ကပြည်တော်စုဝန်ကြီးခင်ဗျာဒါနဲ့ရှင်းတာဘာမှမရှိဘူးသူတို့နဲ့သူတို့နဲ့ကောင်းတဲ့တတ်သိလည်းမရှိဘူးအဲ့လိုခံစားခဲ့ရတဲ့လူတွေကိုတိုင်ပြောနေတာကိုပြည်သူတွေအားလုံးသိသွားပြီဒါတောင်အဲ့ဒီဂျင်းကြီးကိုသူတို့ဒီနေ့အတူရောင်လှုပ်ဖို့အတွက်ထပ်ပြီးတော့အသက်သွင်းနေ။အဲ့ဒီဂျင်းအတူရောင်လှုပ်တာကိုထပ်ပြီးထောက်ခံနေတဲ့မြန်မာနိုင်ငံရေးသမားတွေတချို့တိုင်းရင်းသားနိုင်ငံရေးသမားအတူတွေတချို့ပြည်တွင်းက NGO ဆိုတဲ့လူတွေပါနေတုံးမဲ့ဒီဂျင်းထဲမှာပါနေကြတုံးနေ။ဒီဂျင်းထဲမှာရေဒီပါနေတော့ဒါကိုလည်းအသက်ပြောင်းသိဖို့လို့တာဒီမြန်မာနိုင်ငံရဲ့အဓိကပဋိပက္ခသည1940ခုမှရှိတဲ့ဒီ85နှစ်မြောက်ပင်လုံကတိကဝတ်စာချုပ်ချုပ်တာကိုမြန်မာနိုင်ငံသမားများကနေစတင်ဖောက်ပြန်ပြီးမြန်မာနိုင်ငံသမားများနဲ့အတူစစ်တပ်အာဏာရှင်များရဲ့မတရားလုပ်မှုကြောင့်ဖြစ်တာကိုဒီနေ့စစ်တပ်အာဏာရှင်များကထပ်ပြီးအသက်သွင်းဖို့ကြိုးစားတယ်အပြည့်အရှင်းရှင်းလေးပဲဘယ်သူမှန်လဲဘယ်သူမှားလဲဆိုတော့ဒါကြောင့်ကျွန်တော်တို့ဒီတမိုင်းအမှန်ကိုအတိပေးဖို့ဒီကွင်းရတာနောက်ကျတဲ့အတွက်လေစိတ်မကောင်းဖြစ်ရပါလေအခုမှသိခဲ့ရတဲ့အတွက်လေအထင်မြင်လွဲမှားခဲ့တဲ့တိုင်းရင်းသားများကိုကျွန်တော်ကိုယ်တိုင်ကျွန်တော်ကိုစားကျွန်တော်တောင်းပန်ပါလေဒါအမှန်တရားပြောတာကျွန်တော်ကိုယ်တိုင်သူတို့ကိုစိတ်သေးကကိုပါဇက်အရာကိုနှုတ်ကကိုစော်ကားမော်ကားတွေစဉ်းစားပေးခဲ့မှုတွေတွေးတောမိခဲ့တယ်ကျွန်တော်လေးလေးနက်နက်တောင်းပန်ပါလေကျွန်တော်ကိုယ်တိုင်တကယ်မသိဘူးသိဖို့လေမကြိုးစားခဲ့ဘူးတမိုင်းအမှန်ကိုလည်းရှာဖက်ဖို့မကြိုးစားခဲ့ဘူးရှင်းပြမဲ့လူကိုလည်းကျွန်တော်နားမထောင်လည်းမထောင်ခဲ့ဘူးအခွင့်အရေးလည်းမရခဲ့ဘူးကိုယ်ကိုယ်တိုင်လည်းမကြိုးစားခဲ့ဘူးရေယုံကြည်ကြည်ပဲနိုင်ငံတော်ဆိုတာအုပ်ချုပ်သူအစိုးရရဲ့စကားကိုနားထောင်ရမယ်ငါတို့ရဲ့ဘုရားသခင်များရဲ့အစိုးမအရာမိမိတည်ရှိနေတဲ့နိုင်ငံမှာအဲ့နိုင်ငံမှာအုပ်ချုပ်နေတဲ့မင်းရဲ့စကားကိုနားထောင်ခြင်းသည်ငါတို့ရဲ့သာသနာရဲ့အစိုးမပဲဖြစ်တယ်ဆိုတာကိုယုံကြည်ခဲ့တဲ့မြန်မာနိုင်ငံသားဟောင်းတယောက်ပါယုံကြည်ခဲ့တဲ့အတွက်အမှန်တရားကိုရှာဖွေဖို့မကြိုးစားဘဲကိုယ်တာသူ့ရဲ့သာသနာရဲ့ဆုံးဖြတ်အဆုံးမနဲ့အတူနိုင်ငံသားကောင်းဖြစ်အောင်ဆိုပြီးတော့အဲ့ဒီမှာဘယ်သူအုပ်ချုပ်အုပ်ချုပ်ဒါဒီငါတို့ဘုရားသခင်တွေကအလိုတူလို့ဘုရားသခင်တွေအလိုတူလို့သူတို့မင်းဖြစ်နေတာဒါမင်းရဲ့ဇကားကိုမင်းသိမင်းတန်မခံရလေအောင်အဲ့ဒီအုပ်ချုပ်မင်းလုပ်ခဲ့တဲ့လူရဲ့ဇကားများကိုနားထောင်ပြီးယိုချိုးပြီးသူတို့တင်ပေးတဲ့ဟာများကိုသိရှိရပြီးနိုင်ငံသားကောင်းဖြစ်အောင်ချိုးချံချွေတာလိမ္မာနာခံမယ်ဆိုတဲ့ခံစားချက်ကနေကျွန်တော်ကိုယ်တိုင်ယက်တည်ခဲ့တာရိုးသားစွာဝန်ခံနေဦးတဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းအခုလိုပြောနေတာတွေအခုတွေလေ့လာတာတွေမနေ့ကလိုအမှန်တရားတွေကြားရတာတွေကြားရတဲ့အခါမှာနောင်တတရားတွေအများကြီးရပါတယ်အဲ့တော့စော်ကားမိခဲ့တဲ့တိုင်းရင်းသားများအားလုံးကိုအလေးအနက်တောင်းမှန်ပါလေကျွန်တော်ဆယ်တန်းဖြစ်တဲ့အချိန်တုန်းကကျွန်တော်ရဲ့တငယ်ချင်းအဲတုန်းကချင်းပဲချင်းလားကချင်လားမသိဘူးကျွန်တော်တော့မေ့ကုန်ပြီသူဒီအဲတုန်းကစိန်ဘောကျောင်းမှာဒီစိန်ဘောဘေးက charge မှာနေပြီးတော့ကျွန်တော်နဲ့အတူတူဆယ်ဒီဒီကျွန်တော်နဲ့အတူတန်းထဲနေခဲ့ရတဲ့တငယ်ချင်းမှာအဲ့တငယ်ချင်းကိုလည်းကျွန်တော်တောင်းမှန်ပါလေသူ့ရဲ့ဒုက္ခတွေဒါပေမဲ့အဲ့တငယ်ချင်းစားတော်တယ်ကျွန်တော်နာမည်တော့မမှတ်မိတော့ဘူးဒါကျွန်တော်ရိုးသားသားပြောတာအဲ့တငယ်ချင်းအခုနေဒီ live ကိုကြည့်မိရင်လည်းကျွန်တော်တောင်းမှန်ပါလေတကယ်ကိုတော့မသိခဲ့ဘူးဝုဆောင်လက်လာတွေဟုတ်ကျွန်တော်တို့ဝုဆောင်လက်လာတွေဟုတ်တိုင်းသားနေပြည်တော်စုနေဆိုပျော်လိုက်ကြတာတိုင်းသားတွေကချောလိုက်တာချစ်စရာကြီးကောင်းလိုက်တာဝုဆောင်တွေကလှလိုက်တာအာပလောင်တွေပါတွေတို့တက်တာလှလိုက်တာကချင်ဝုဆောင်တွေကဒီမှာအဲ့ဒါပဲသိခဲ့တာအပေါ်ရန်တွေနဲ့ဟန်ပြအတုအယောင်အတုတွေပဲကျွန်တော်တို့ကအစ်စ်တင်ခဲ့တာအဲ့ကျွန်တော်တို့ရဲ့ကျွန်တော်ကိုယ်တိုင်
သုံးသင်ဆုံးမခြင်းလူကြီးသူမများရဲ့သုံးသင်ဆုံးမခြင်းဘာသာတရားရဲ့သုံးသင်ဆုံးမခြင်းအရာမိမိနေထိုင်ရာနိုင်ငံမှာနိုင်ငံသားကောင်းဖြစ်ဖို့အတွက်မင်းသစ်မင်းတန်မကြခံရလေအောင်အုပ်ချုပ်နေတဲ့အစိုးရမင်းကိုနာခံရမယ်ဆက်ကျင်လို့မရဘူးသူတို့ရဲ့ပြောစကားများနဲ့အတူလိမ္မာယဉ်ကျေးတဲ့နိုင်ငံသားကောင်းတစ်ယောက်ဖြစ်အောင်ယက်တီနေထိုင်ရမယ်ဆိုတဲ့ရှုထောက်ကတွေနေထိုင်ခဲ့တာကိုယနေ့ကျွန်တော်တောင်းပန်ပါတယ်ပြောချင်တာကအမှန်တရားအောက်မှာအဲ့လိုမျိုးခြင်းတွေနဲ့ကျွန်တော်ကိုယ်တိုင်သုံးသင်ချင်းခံခဲ့ရပါတယ်မိဘများရဲ့စုဆုံးမမှုသာသနာရဲ့စုဆုံးမမှုလူ့ဘဝဝင်ကြီးရဲ့စုဆုံးမမှုကျောင်းပညာရဲ့များရဲ့စုဆုံးမမှုတွေအောက်မှာကျွန်တော်တို့ကိုယ်တိုင်အဲ့ဒီခြင်းအကြီးကြီးမိခဲ့တာပါဒါရိုးရိုးသားသားဝန်ခံပါတယ်အဲ့ဒီခြင်းကြီးကြီးအောက်ကနေပြီးတော့ကျွန်တော်တို့ဒီတိုင်းရင်းသားတွေကမတရားလုပ်နေတာဒီလူတွေကဘာမှန်လို့လဲငါတို့တိုင်းပြည်ကိုဒုက္ခလာပေးနေတာသူတို့လှုပ်လို့ပဲစစ်တပ်ကပုံပြီးအာဏာကြီးနေတာသူတို့လာမရှိဘူးဆိုရင်သူတို့လာမပုံကံဘူးဆိုရင်စစ်တပ်လည်းငါတို့အကြောင်းပြစရာအကြောင်းမရှိဘူးငါတို့တိုင်းပြည်ကြီးလည်းကောင်းစားသွားပြီစစ်တပ်အာဏာသိမ်းစရာဘူးမရှိဘူးအဲ့ဒါဆိုဥနုလည်းမှန်တယ်ဥနုပြောတာလည်းအမှန်ပဲဆိုတဲ့အဲ့ဒီဂျင်းနေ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 ကြမှာကြီးပြင်းခဲ့ရတာကျွန်တော်တင်ငယ်ကြီးတကယ်ရှိခဲ့တာပါကျွန်တော်နမည်လည်းမမှတ်မိတော့ဘူးကျွန်တော်20တန်းဘေးကျင်းကတ်ထုံတာပါကျွန်တော်က2ယောက်တခုထိုင်တာပါတကယ်ကိုတိတ်မကောင်းဖြစ်ရပါလေအဲ့ဒီတုန်းကမစားလဲမစားနာမိခဲ့ဘူးနားလဲမလဲဘူးရန်ကုန်မြို့မှာအိမ်မရှိပါဘူးနော်ချက်မှနေရတာကြောင်းတက်ရတာစားလဲရမ်းတော်တယ်ဆရာဝန်ဖြစ်သွားသလားတို့ဒီမဟုတ်ဘာဖြစ်သွားလဲကျွန်တော်လည်းမမှတ်မိတော့ဘူးတကယ်ကိုကိုချင်းစားနားမလဲပြီးခဲ့ဘူးအဲ့တော့တိုင်းသားများကိုအထူးအနှူးညွန့်တောင်းပန်ပါတယ်ကျွန်တော်လိုပဲအများစုသောပြည်သူတွေလည်းအဲ့လိုပဲနားလည်မှုခဲ့မှာကျွန်တော်တို့ရဲ့လူကြီးသူမများရဲ့စုဆုံးမမှုအောက်မှာအုပ်ချုပ်သူလူတန်းစားကိုမပုတ်ကန်ရဘူးဆိုတဲ့ဂျင်းကြီးအကြီးကြီးဘာသာတရားရဲ့စုဆုံးမှုမအားမဘူးအောက်မှာတိုင်းအဲ့ဒီနိုင်ငံမှာရှိတဲ့เนาะအဲ့ဒီနိုင်ငံမှာရှိတဲ့အုပ်ချုပ်သူမင်းများရဲ့စကားများကိုလေးစားရမယ်လိုက်နာရမယ်ပုတ်ကန်လို့မရဘူးဆိုတဲ့ဘာသာတရားရဲ့စုဆုံးမမှုဂျင်းအကြီးကြီးဒါဒီဘသူကသင်ထားလဲလို့မသိဘူးကျွန်တော်တို့အဲ့လိုပဲနားလည်ခဲ့တာအမှန်ကမတရားမှုကြီးမတရားမှုကြီးတမိုင်းအမှန်ကိုမသိတဲ့အခါမှာတမိုင်းအမှန်ကိုတူးဆွဖို့လည်းမကြိုးစားဘူးနားလည်ဖို့လည်းမကြိုးစားဘူးကိုရှိတဲ့နေရာမှာကိုအုပ်ချုပ်နေတဲ့လူတွေကပဲနေခဲ့တဲ့အချင်းအကြီးကြီးကနေပြီးတော့တကယ်ကျွန်တော်ကိုယ်တိုင်ဒီမိုကရေစီကအရေးကြီးပါတယ်ဖက်ဒရယ်ကနောက်မှာဆိုတာပြောခဲ့တာအဲ့ဒါအမှားပါကျွန်တော်ကိုယ်တိုင်ဝန်ခံနေမြန်မာပြည်ကဒီမိုကရေစီနဲ့ဖက်ဒရယ်အရေးမဟုတ်ဘူးပြည်တော်စုချင်းချုပ်ထားတဲ့စာချုပ်ပါဒီမိုကရေစီအတတ်ဖက်ဒရယ်ကတတ်ဘာဖြစ်လို့လဲတိုင်းသားတွေပြည်တော်စုချင်းစာချုပ်ချုပ်ထားတာပြည်တော်စုချင်းချုပ်ထားတာတိုင်းသားစီလုံးညွညွရေးမဟုတ်ဘူးဥပသူ့ရဲ့အခွင့်အရေးသူ့ရဲ့ကရကမနီကပြောသူ deserve to သူ့ရဲ့ negotiate နေတဲ့အခွင့်အရေးသူ့ရဲ့လွတ်လပ်နိုင်လွတ်လပ်ပိုင်ခွင့်သူ့ရဲ့နိုင်ငံတည်ရှိပိုင်ခွင့်အဲ့ဒါကမှသူကတစ်ထစ်လျှော့ပြီးအတူတူနေမယ်လို့ပြောတာသူတို့တစ်ထစ်လျှော့ပြီးအတူတူနေမယ်ပြောတာကိုကျွန်တော်တို့ကလောဘကြီးတော့အုပ်လိုက်တာအဲ့တော့ဒီနေ့ဒီကျွန်တော်တို့တကယ်ကိုဝမ်းနဲ့စရာပါဒါကျွန်တော်ဒီနေ့ပြည်တော်စုနေမှာဖွင့်ဟောင်းဝန်ခံခြင်းပဲကျွန်တော်တို့ဒီအဲ့ဒီဂျင်းအကြီးကြီးကျွန်တော်တို့မိဘများကျွန်တော်တို့သားဘာသာရေးဆိုင်ရာခေါင်းဆောင်များလူအဖွဲ့အစည်းလူမှုရေးအဖွဲ့အစည်းရဲ့ခေါင်းဆောင်များကျောင်းဝဆရာဆရာမများလူအဖွဲ့အစည်းတစ်ခုလုံးကဒီလိုပဲတုံ့ပြန်ခဲ့ရတာအဲ့ဒီတုံ့ပြန်မှုအောက်မှာကျွန်တော်တို့ဂျင်းကြီးကြီးမိခဲ့ရတာအဲ့ဒီဂျင်းကြီးကိုအသက်တွေနဲ့လဲပြီးကျွန်တော်တို့ကိုလမ်းပြသွားခဲ့တယ်ကျွန်တော်တို့ရဲ့သူရဲကောင်းများကိုအလေးပြုဥညွှန်းရပါတယ်တကယ်ကိုအလေးပြုပြီးတော့ဥညွှန်းရပါတယ်အသက်တွေနဲ့ပေးပြီးယနေ့အထိတော်လန်ရေးမှာတက်တန်းဝင်ပေးတဲ့တိုက်ပွဲဝင်ပေးနေတဲ့ရှစ်တန်းကတော်လန်ရေးရဲဘော်လူငယ်များဇနပြနေတဲ့ကလေးငယ်များအသက်တွေကြားထဲကနေလှုပ်ပေးနေတဲ့ပီတီကလေးငယ်များနဲ့ခေါင်းဆောင်ကြီးများအားလုံးကိုဥညွှန်းအလေးပြုရပါတယ်NUCC, CRPH, NUG ရဲ့စေတနာကိုပါကျွန်တော်တို့ဒီနေ့အခမ်းအနားမှာရှင်းရှင်းကြီးတွေ့ရပါတယ်။ပြောချင်တာကဒီဂျင်းတွေဂျင်းတွေအားလုံးကိုကျွန်တော်တို့မိနေတဲ့ဒီနှစ်ပေါင်း80ဂျိုးတက်နေတဲ့ဒီဂျင်းတွေကိုမြင်ဖို့အတွက်ကျွန်တော်တို့ကိုယခုလိုချပြပေးတဲ့ခေါင်းဆောင်များအားလုံးကိုလည်းအထူးကျေးဇူးတင်ရပါတယ်။ကျွန်တော်တို့ဒီအမှန်တရားကိုမျက်နှာပြီးဓမ္မနဲ့အတ္တမကိုတိုက်ပွဲဝင်နေတယ်ပြောတာဖြစ်တဲ့အတွက်အမှန်နဲ့အမှားကိုကျွန်တော်တို့ဒီတိုက်ပွဲဝင်နေတာလို့ပြောနေတာဖြစ်တဲ့အတွက်အခုဒီအမှန်တရားကျွန်တော်တို့တွေ့နေပြီဓမ္မကိုကျွန်တော်တို့တွေ့နေပြီအဲ့ဒီအမှန်တရားကိုသူ့နေရာသူကျွန်တော်တို့ပြန်ပို့ရတော့မှာ
ဓမ္မကိုသူနေရာသူပြန်ပို့ရတော့မှာသူကသူမူရင်းတိုင်းရှိနေတဲ့အမှန်တရားကိုအမှန်တရားတိုင်းကျွန်တော်တို့ပြန်ပို့ရမှာဒီကျွန်တော် like ကိုနားထောင်နေကြတော့သူများအားလုံးနဲ့မြန်မာပြည်မြန်မာနိုင်ငံသူနိုင်ငံသားများအားလုံးရဲ့မူလဘူဒတာဝန်အခွင့်ရေးပါအဲ့ဒီတာဝန်ကြီးကိုကျွန်တော်တို့သူနေရာသူပြန်ပို့ကြဖို့အတွက်အားလုံးစည်းလုံးညီညွတ်စွာနဲ့ကျွန်တော်တို့အမှန်တရားဘက်ကနေရက်တည်ပြီးအဲ့ဒီအမှန်တရားကနေဖြစ်ပေါ်လာမယ်သူရဲ့မူရင်းကျွန်တော်တို့လိုချင်တဲ့ Federal Democracy နိုင်ငံပြည်ထောင်စုချင်းဥရောပသမဂ္ဂကဲ့သို့မြန်မာသမဂ္ဂပေါ့တို့ဘုံရင်လေမြန်မာပြည်ထောင်စု Union အဲ့ဒီမြန်မာပြည်ထောင်စု Union မှာဘယ်သူတွေပါလာမလဲဆိုရင်ချင်းပြည်ထောင်စုကချင်ပြည်ထောင်စုရှမ်းပြည်ထောင်စုကရင်ပြည်ထောင်စုမွန်ပြည်ထောင်စုရခိုင်ပြည်ထောင်စုနော်ဗမာပြည်တော်စုအဲ့ဒီထဲမှာမှတခြားကိုပိုင်အုပ်ချုပ်ခွင့်ရမယ်ပြည်တော်စုသေးသေးလေးရှိတယ်ဝရတယ်ခင်ဗျာဝရဒီကျွန်တော်ဟိုနေ့ကပြောတာမှားပါတယ်ကျွန်တော်ဝန်ခံပါတယ်မနေ့ကသူတို့ပြောရတဲ့ဆရာဒီပြောရတဲ့စကားထဲမှာဝရဒီငကိုတဲ့ဆော်ဘွားရှိပါတယ်တဲ့ဝရဒီတိကျလွတ်လပ်နဲ့ပြင်းနေပါတဲ့ရှမ်းပြည်နယ်ထဲမှာမပါပါဘူးတဲ့အဲ့ဒါမနေ့ကသူတို့ပြောရတဲ့ဒီ NUG ကကျင်းပပြုတ်လုပ်တဲ့မနေ့ကအချို85နှစ်မြောက်နော်ဒီဟိုထဲမှာလည်းအဲ့ဒါပါပါတယ်ဝရကနဂိုတဲ့ကစော်ပွားပါတဲ့ဝါဒီပြည်တော်စုရှိတယ်တဲ့သူကသူရက်တီခွေးရှိတယ်တဲ့နဂိုတဲ့ဝါဒီလွတ်လပ်စွာနေရတဲ့ပြည်တော်စုပါစော်ပွားနေနေတာပါတဲ့ဒါမနေ့ကသူအဲ့လိုပြောသွားတယ်အဲ့တော့ဒီလိုယူနီယံကြီးတစ်ခုကိုကျွန်တော်တို့တိဆောက်လို့ရပြီဒီလိုယူနီယံကြီးတစ်ခုကိုကျွန်တော်တို့တိဆောက်လို့ရပြီဥရောပသမဂ္ဂကဲ့သို့မြန်မာပြည်တော်စုယူနီယံကြီးကိုတိဆောက်လို့ရပြီအဲ့လောက်ထိကျွန်တော်တို့ဒီအင်အားကောင်းပြီးအဲ့လောက်ထိလွတ်လပ်တဲ့ဥရောပသမဂ္ဂဒီအကောင်းဆုံးဥပမာပဲသူကသူလွတ်လပ်နိုင်ငံနဲ့နေတယ်ပြီးတော့ကျွန်တော်စုပေါင်းနေတာဒီလိုကျွန်တော်တို့လွတ်လပ်လပ်ဒီစောက်လို့ရတယ်အမှန်တရားများကိုကျွန်တော်တို့အခုသိပြီးအမှန်တရားဒီအမတော်ခါသိတယ်ဆိုတာအမှန်ပါပဲအမှန်တရားဒီအဲ့ဒီအမှန်တရားကိုဖျောက်ဖျက်ခံရတဲ့အတွက်အမှန်တရားကိုသိတဲ့လူများအားလုံးလှုပ်ချခံလိုက်ရတယ်ပေါ့ကျွန်တော်ဥစမ်းပါဝင်အဲ့ဒီမှာရှိတဲ့စော်ဘွားတွေကကနကချေတူပါဘာညာအားလုံးကိုဒီကျွန်ပိုင်ရှင်ကြီးများဒီစနစ်တကျယူရချက်ရှိရှိနှစ်ပေါင်းမြောက်များစွာကျူးလွန်ခဲ့တဲ့ဒီအမှန်တရားကိုဒီအမှန်တရားကိုသူတို့ဖုံးပြီးဖို့စ조사တာဖျောက်ဖျက်ဖို့조사နေတာအမှားကိုအမှန်တန်လျက်ကိုရေထင်လုပ်နေတဲ့ဒီကိစ္စကိုကျွန်တော်တို့ယနေ့အမှန်တရားတိုက်သိသွားပြီးဖြစ်တဲ့အတွက်အဲ့ဒီကနတော့ခန်းစားခဲ့ရတဲ့တိုင်းရင်းသားများအားလုံးကိုလည်းကျွန်တော်ကဘာလို့တောင်းပြနေကျွန်တော်ကိုယ်တိုင်ထင်မှတ်မှားခဲ့တယ်ကျွန်တော်ကိုယ်တိုင်မတရားတွေပြောခဲ့မိတယ်ကျွန်တော်ကိုယ်တိုင်သူတို့ကိုစိတ်ထဲကကိုနှုတ်ရကိုကျွန်တော်ပြောဆိုဆွေးနွေးပြီးတော့မတရားတွေပြောခဲ့တာအားလုံးကိုဝန်ချတောင်းပန်ပါတယ်ဒါအမှန်ပါနောက်ဘယ်တော့ခါမှအဲ့လိုမပြောတော့ဘူးသူတို့ရဲ့ရပိုင်ခွင့်ဆိုတာကျွန်တော်ကိုယ်တိုင်လက်ခံလိုက်ပြီးဘာဖြစ်လို့လဲဆိုတော့အမှန်တရားတကယ်သိသွားလို့အဲ့တော့အမှန်တရားတကယ်သိသွားတဲ့အတွေ့သူတို့မှာရှိတဲ့အခွင့်အရေးများနဲ့မူလဘူဒသူရဲ့အခွင့်အရေးများကိုပြန်လဲကျွန်တော်တို့သူ့နေရာကိုသူပြန်လဲပို့ဆောင်ဖို့အတွက်ကျွန်တော်တို့အားလုံးစည်းလုံးညီညွတ်စွာနဲ့ we are one all in one we are one ကျွန်တော်အားလုံးဒီတူတဲ့အနေနဲ့ဒီဒေါ်လာရေးကိုဆက်လက်ပြီးတော့ချီတက်ကြပါစို့လို့ပန်းတိုင်ကိုရအောင်ချီတက်ကြပါစို့လို့နှိုးဆော်လို့ရင်ကျွန်တော်ဒီနေ့အလွန်မင်္ဂလာရှိသော85နှစ်မြောက်ဒီစင်ရတုဒီပြည်တော်စုကြီးပြည်တော်စုအချင်းချင်းပြည်တော်အချင်းချင်းနိုင်ငံအချင်းချင်း union လုပ်မယ်ပြည်တော်စုအချင်းချင်းစာချုပ်ချုပ်ဆိုတဲ့နှစ်ပတ်လည်အခမ်းအနားနေ့မှာအလွန်မင်္ဂလာရှိတဲ့နေ့မှာကျွန်တော်တို့ဒီအားလုံးအတိတ်တန်ပြုရင်းကျွန်တော်တို့လိုချင်တဲ့ပန်းတိုင်ကိုအရောက်ချီတက်ကြပါစို့လို့အားလုံးကိုနှိုးဆော်လို့ရင်းမင်္ဂလာပါအရေးတော်ပုံနိုင်ကိုနိုင်ရမယ်ကျွန်တော်တို့သွားချင်တဲ့ပြည်တော်စုကြီးဒီဖက်ဒရယ်ကြီးကိုရကိုရစေရမယ်ပြည်တော်စုကြီးပြည်တော်ချင်းပြည်တော်ချင်းပေါင်းတဲ့ပြည်တော်စုကြီးကိုရကိုရစေရမယ်ပြည်တော်စုunion မြန်မာဖြစ်ရမယ်ပြည်တော်စုဆိုတာပါရမယ်ပြည်တော်စုကြီးရကိုရရမယ်နိုင်ကိုနိုင်ရမယ်လို့ကျွန်တော်တို့ဝိုင်းဝန်းတန်ဋိဌံပြုကြပါစို့လို့ပြောကြလို့ရင်အရေးတော်ပုံနိုင်ရမည်အောင်ရမည်နိုင်ကိုနိုင်ရမည်အောင်ကိုအောင်ရမည်အားလုံးမင်္ဂလာပါ